ိတ်ချမ်းလို့ရီရွာစဉ်တွေစီကားလို့နေပြီကံလေးကြုံပြီအလဲလာပါမြို့ကနေသာရီစီတနိတတိုင်းဒေသကြီးမြစ်ခရိုင်တနင်္သာရီမြို့နယ်အတကတနင်္သာရီစာသေးဌာနထက်မှာ2023ခုနှစ်တက္ကသိုလ်ဝင်တဲ့ဆောင်မွေးပွဲကို2023ခုနှစ်မိုင်လာ10ရက်နေ့နာနေ9နာရီချိန်မှာစပြီးတက္ကသိုလ်ဝင်တန်းကျောင်းသူကျောင်းသားများကကိုဗစ် -19 ရောဂါကောက်ခွေရေးနိလန်းများနဲ့အညီဇနက်တစပြည်စုလျက်ရှိရာယနေ့မိုင်လာ19ရက်နေ့မော့တဲ12နာရီချိန်မှာဘတ်တရားအလုံးအီချန်းစွာပြည်စုပြည်စည်းပြီးဖြစ်ကြောင်းသိရှိရပါတယ်အဆိုပါအတကတနင်္သာရီစာစည်းဌာနထက်မှာအတွက်တင်မှပြည်ဆိုရန်ကျောင်းသူကျောင်းသားပေါင်း208ဦးရှိတဲ့အနေနဲ့149ဦးလာရောက်ပြည်စုပြီးအတွက်နှင့်မှပြည်ဆိုရန်စီးရင်ရှိ16ဦးရှိတဲ့အနေနဲ့12ဦးလာရောက်ပြည်စုကြောင်းအတွက်ခုနှစ်မှစီးရင်ရှိ12ဦးရှိပြီးပြက်ကွက်သူမရှိကြောင်းသို့ပါ၍မြို့နယ်ချုပ်ပြည်ဆိုရန်စီးရင်ရှိကျောင်းသူကျောင်းသားပေါင်း236ဦးရှိတဲ့အနေနဲ့183ဦးလာရောက်ပြည်စုပြီး63ဦးပြည်ဆိုရန်ပြက်ကွက်သည်ဖြင့်ပြည်ဆိုမှုရာခိုင်နှုန်းမှာ 83.31% ဖြစ်ပြီးပြက်ကွက်မှုရာခိုင်နှုန်းမှာ 26.69% ဖြစ်ကြောင်းဒုတိယမြို့နယ်ပညာရေးမှူးဦးခင်အေးကအခုလိုပဲရှင်းပြပါဗျာ။ဟုတ်ကဲ့ခင်ဗျာကျွန်တော်တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်တွင်အထက်ကတနင်္သာရီစစဲဌာနနေနဲ့တခုပဲရှိပါတယ်ခင်ဗျာ။2020နဲ့2023ပညာသင်တန်းမှာကျွန်တော်တင်းသက်ကြီးအထက်ကတင်းသက်ကြီးစာစည်းဌာနတွင်အတွဲ၃တွဲဖြင့်ဝင်ရောက်ဖြစ်စုခဲ့ပါတယ်။တွဲခေါ်တွဲတက်အတွဲနဲ့စုစုပေါင်း၃တွဲဖြစ်စုလေးရှိပါတယ်ခင်ဗျာ။မလာရှင်းနေမှာမြန်မာစာဖြစ်စုတဲ့နေမှာစာပြီးတော့အတွဲ၃တွဲလို့ဒီဝင်ရောက်ဖြစ်စုတဲ့ဥယျာဉ်ဒီကျွန်တော်တို့ကအတွဲခနေမှာ12ဦးအနည်း12ဦးဝင်ရောက်ဖြစ်စုပြီးတော့ပြည့်ကွဲမရှိပါဘူး။အတွဲတင်းမှာကျတော့208ဦးရှိတဲ့အနည်း149ဦးဝင်ရောက်ဖြစ်စုပြီးတော့59ဦးပြက်ကွဲပါတယ်ခင်ဗျာတွဲနေနေနဲ့16ဦးရှိတဲ့အနည်းမှာ12ဦးဝင်ရောက်ဖြစ်ဆိုပြီးတော့4ဦးပြက်ကွဲလေးရှိပါတယ်ခင်ဗျာစုစုပေါင်းဥယျာဉ်ကြီးကြီးမဲ့ဆိုလို့ရှိရင်ကျွန်တော်တို့စာစည်းဌာနမှာစုစုပေါင်း236ဦးရှိပြီးတော့193ဦးဝင်ရောက်ဖြစ်ဆိုပြီး63ဦးပြက်ကွဲပါတယ်ခင်ဗျာပြက်ကွဲတဲ့အတွဲတွေမှာတော့အတွဲတင်နဲ့အတွဲနေတို့ဖြစ်ပါတယ်ဖြစ်စုမှုရခိုင်နှုန်းကြီးကြီးမဲ့ဆိုလို့ရှိရင်အတွဲဟောပေါ့တွဲသုံးတွဲလို့ရဖြစ်စုမှုရခိုင်နှုန်းဒီကနေ 73.3 ရခိုင်နှုန်းရှိပြီးတော့ပြက်ကွဲသည့် 96.69 ရခိုင်နှုန်းရှိပါတယ်ခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပြည်စုံမှုစုံမှုဖြည့်စုံမှုကြီးသည့် 2020-23 ပညာသင်နှစ်အတွက်ကိုဗစ် -19 ကာကွယ်ရေးစီကဲ့ချင်းများနဲ့အညီစနစ်တကျနဲ့အေးချမ်းစွာဖြည့်စုံပြည့်စည်ပြီးဖြစ်ကြောင်းတည်ပြအပ်ပါတယ်ခင်ဗျာအတကတနေတကြီးစာစည်းဌာနထက်မှာကျောင်းသူကျောင်းသားများတက္ကသိုလ်ဝင်ဆောင်မွေးပွဲကိုဇနက်တကျအစဉ်ပြေအေးချမ်းစွာကျင်းပဖြစ်ဆိုနိုင်ရဲ့အတွက်တနေတိုင်မြို့နယ်အမှတ်နဲ့စစ်နေမြေမူဘုံမကြီးအောင်ကိုလည်းလမ်းညွှန်မှုနဲ့တက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းများနဲ့ဌာနဆိုင်ရာအဖွဲ့အစည်းများလူမှုရေးအဖွဲ့အစည်းများကပူးပေါင်းဆောင်ရွက်ပေးလျက်ရှိပြီးမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်တေထုနဲ့မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့အဖွဲ့ဝင်များမြို့နယ်ပညာရေးမှူးဦးခေစောတို့ကစာစည်းဌာနအတွင်းလိုင်းလိုင်းဆဲဆဲကြည့်ရှုပြီးတော့လူအသည့်များပြည့်စွဲဆောင်ရွက်ပေးခဲ့ကြောင်းအလားတူပဲအမှန်နဲ့ဆင့်နေမိမှုနဲ့မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌနယ်ဖွဲ့ဝင်များတာဝန်ရှိသူများကကျောင်းသူကျောင်းသားများနဲ့ဆောင်မွေကြီးကြရေးမှူးလက်ထောက်ကြီးကြရေးမှူးများကိုရင်းရင်းနှီးနှီးအပိစကားပြောကြားပြီးအာရဖြစ်အေးဘူးကိမုံနဲ့ရင်တပ်ဖို့တို့ကိုဝေငါပေးခဲ့ကြောင်းဤနေ့ပညာရေးမှူးရုံးမှာတင်ရရှိပါတယ်ဒီတင်ကိုတင်တဲ့မြို့နယ်ပြန်ဆက်ကနတ်တရီထင်းဝင်းကပြပူတာပါ